Okay, all the dog did come out, the slinking, no? Slink that fellow, no? Slinking that fellow, man. Okay, okay, as it all, jump from our zone in it. Crew in it, crew element, no? Crew element, go down side, man. DMV, no? DMV, jump by Thailand, man. So, DMV, jump, glad to put some, man. See at the SS class go. The public, man, so, pop, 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 no? Pop, no, pop, no, man. Being, jump, look up. That's the name, I should have. เอตะแท้มาจะบาไปเอาเลยสรุปจะดีกองเซียนนําไปเลยป่ะเนาะดีกองเซียนนําไปเลยไปได้มั้ยสิงกินตะอัฟเฟอร์โอเคโอเคอ่ะส่วนจอดีกองก็ประคุอยู่มั้ยจอประคุอยู่มั้ยสรุปจะ 1 2 3 4 5 6 7 โอเคอ่ะเซกูปิดไว้ก่อนเนาะเซกูปิดไว้ส่วนเราคอนโทรลสเต็ปมั้ยอ๋อจะไฟซิโอไม่ไว้อ่ะไฟซิอ่ะมั้ยโอเคโอเคอ่ะส่วนเราก็สเต็ปตัสอัพไฟซิเมื่อสนอ่ะดีอะไรดิลําคันวะเนาะลําคันสรุปขึ้นไปมั้ยสเต็ปตัสอัพโอเคอ่ะส่วนยาวไว้คอนโทรลสเต็ปมั้ย เดี๋ยวจะโอเปนเบราว์เซอร์ลารันมั้ยวะเนาะลารันลายโอเคโอเคอ่ะส่วนจะจะโอเคจะไปอ่ะส่วนเซกูวะเนาะเซกูลาบ่มั้ยเซกูลาบ่มาสรุปเราจะเซียสเซตก็ตัวเรามั้ยตะคู่เดียวบ่เอาลงมั้ยเออ STY1 STY2 STY ก็อารมณ์ตีทางมาဖြစ်ပါတယ်ကျွန်တော်ဒီ CSS code တွေကိုဒီ STY နဲ့มาลาဝင်ရေးရအောင်เนาะ เออเราจะเราก็ปฐมอสุนี่เนี่ยบ็อกโกยินตรงเลยเนาะบ็อกก็ class สรอก dot ตรงมั้ย b o h บ็อกโอเคอ่ะส่วนเราก็บายินใส่ยินมั้ยสรแล้วก็ position เนี่ยฉะมาเนาะเนี่ยฉะมั้ยสรเราจะมาตรงอ่ะมั้ยจะตุกโกตุกโกมาตรงอ่ะมั้ยสรก็จะ position ကိုเรา position ไปอ่ะเนาะ PO assign tier 1 position position ကို observe ထားမယ်။ Okay, ကျွန်တော် shortcut key တုံးတာကောင်းတယ်။အဲ့တော့တက်ကီခေါ်လိုက်မယ်။ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့က position ကို observe ပေးလိုက်မယ်။အဲ့ဆိုကျွန်တော် blue ဖြစ်သွားမယ်ပေါ့နော်ချက်ချစ်အောင်။Okay, ကျွန်တော် blue မှာဖြစ်မသွားအောင်။Okay, အဲ့ဆိုရင်ကျွန်တော်တို့ကဒီမှာ white ပေးရအောင်ပေါ့နော်။ဒါကတော့အလဲရအောင်အောင်တော့ top ကို block ထားမယ်။ Talk about time is about Janoga 50% time. 50% Jano left go there 50% time. No left 50% okay. Hobby association twist name, then range me. As we enter all the click on your live. No click on your live is to transform. No Kupiana DIN SFO. Transform being just translate လုပ်ပြရ ပါတော့เนาะဒီကောင်ကို ဘယ် နေရာမှာ blue time လဲ ပေါ့เนาะအဲ့အဲ့ကိုကျွန်တော် translate လို့တုံးပြရတယ် DR translate okay translate မှာဆိုရင်ကျွန်တော်တို့ အပေါ်မှာက 53 ငယ် ပေါ့เนาะ 53 ငယ်ဆိုရင်ကျွန်တော်တို့ကဒီနေရာမှာ 50 လို့ပြန်လာထည့်လိုက်မယ်အဲ 50 ဆိုရင်ကျွန်တော်ရှင်းသွားပြီပေါ့တိကျဖြစ်သွားမှာပေါ့နေရာလေးကိုတိကျဖြစ်သွားမယ် okay ပြန်ကျွန်တော် range မှာ okay အဲ့ဆင်ရရ ได้ป่ะเนาะสรุปว่าเราจะ50เนี่ยแหละพี่เราจะ53เนี่ยได้เฉยๆตัวที่อพอเปลี่ยนออกไปป่ะเนาะเออตัวนี้ก็จีว่าป่ะจีว่าโอเคหอบพี่อ่ะส่วนเราก็ปุ๊บใส่ไปแล้วมั้ยใส่ไปแล้วมั้ยสุดတော့เราก็ดิ ไลฟ์ไปอ่ะมั้ยဒီကောင်းကိုကျွန်တော်အပစိုးမထားပဲနဲ့ဒီရောက်မှာကျွန်တော်အပစိုးလာထားမယ်เนาะအပစိုးလာထားမယ်ဒီရောက်ပြီအပြောက်ဝိုင်းပြောက်တိုင်းအဲ့တော့ကျွန်တော်တို့ကဒီမှာ position related ကိုကျွန်တော်တို့က absolute ထားတာလေဟုတ်ပြီ
ပြီးရှင်ကျွန်တော်တို့ကအာအဲ့ဆိုရင်ဟာဆိုကျွန်တော်ကအရင်ဆုံးပါရင်တော့အောင်လေကျွန်တော်ဒီပုံလေးချက်ကြည့်မယ်နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်က font size ကိုရင်ချိရမယ်ပြီးရင် color အရောင်ပြောင်းအောင်ပေါ့နော် color အရောင်ပြောင်းအောင်ပဲ okay ဟုတ်ပြီအဲ့ဆိုရင်ဒီဆို that transform နော် that transform the transform ပါပြီးမယ်ဆိုတော့ upper case ပြလိုက်မယ်ဟိုချိပြောင်းအောင်ပေါ့နော်ချိပြောင်းအောင်ချိပြောင်းအောင်မယ် okay အဲ့တော့ run ချိမယ်ဟုတ်ပြီအခုလုံးကြည့်ပြောင်းပါတယ်အဲ့တော့ပေါ့ဆိုင်ပေါ့ဒီပေါ့ဆိုင်ရောအဲ့ဆိုရင်ကျွန်တော်တို့က8ပေးလိုက်မယ်နော် HEM ပေးလိုက်မယ် EM ကတော့ကျွန်တော် pixel ရဲ့ဟောပါနော်နှစ်ဆပါနော် pixel နှစ်ဆပါအဲ့တော့ကျွန်တော်ကနည်းနည်းကြည့်ပါအောင်ပါနော် okay နည်းနည်းကြည့်ပါအောင်နည်းနည်းကြည့်အောင်အများကြီးကြည့်ရအောင်အဲ့ဆိုတော့ကျွန်တော်တို့ကဒီက work kit ကိုတုံးမယ် okay ဒါဆိုဤပြီး what okay ID kit ပေါ့ဆိုကျွန်တော်တို့ကဒီကောင်ကအဖောက်မှာမရှိဘူးเนาะဒီအခုဒီ work kit မှာရှိတယ်ကျွန်တော် font ကကျွန်တော်တခြား browser တွေမှာမရှိဘူးเนาะအဲကျွန်တော် work kit ကိုအဲကျွန်တော်ပြန်လာတုံးပေးရအောင်เนาะ okay အဲ့တော့ strokey stroke ကတော့ဒီ design ပေါ့เนาะဒီ design အတွက်ကိုတုံးပေးတယ်အတော့ကျွန်တော်ဒီနေရာမှာဆိုရင်ဘာတုံးပေးရမလဲဆိုတော့ကျွန်တော်ချက်ကြည့်အောင်မယ်เนาะဒီ stop ပြီး stop တော့ဒီ stop က okay ဟုတ်ပြီဒီ stop ကကြတော့ကျွန်တော်တို့ဘယ်ညာမှာတုံးလဲဆိုတော့ဒီ design ပေါ့เนาะဒီ design effect ပေါ့ဒီ design effect လေးကိုကျွန်တော်တုံးပေးပြောင်းပါတော့ဒီကောင်ကိုကျွန်တော်တို့ကအမဲအောင်ဖြောင်းမယ်ကျွန်တော်ပူလာလေးပဲခြံထားခဲ့မယ်အဲ့ဒါကြတော့ကျွန်တော်တို့ဒီတခြားဝါ web browser မှာမရှိဘူးเนาะဒီ worksheet မှာပဲရှိတယ်အဲ့တော့ worksheet ကိုကျွန်တော်ပြန်ခေါ်တုံးပြရဲအဒီမှာဆိုရင်ကျွန်တော် block ထားမယ်ဆိုတော့2 pixel ထားရမယ်2 pixel ပြီးတော့ကျွန်တော် 00 ကလောင် 00 ပြလိုက်မယ် okay ပြရဆင်ကျွန်တော် run ကြည့်မယ်ကျောင်းတော့ကျောင်းเนาะကျောင်းနေตุ๊บเสร็จถ่ายมั้ยโอเคครับพี่ဆိုရင်ကျွန်တော်တို့ကချစ်ကြည့်မယ်ညမပြောင်းလို့ဆိုတော့ကျွန်တော်တစ်ချက်ချစ်ကြည့်မယ် dash stop စစ်ကြည့်နော် enter snap တော့ဘာလာထားကြည့်မယ်โอเคညမပြောင်းလို့ဆိုတော့ position related ဒီရာကိုလာတုံးကြည့်မယ်နော်ဒီကောင်လေးပြန်ခေါ်တုံးကြည့်မယ်နေရာထားတာကပေါ်ရောက်နေတဲ့အတွက်သားတော့ကြည့်မယ်အဲ့ဆိုကျွန်တော်ပေးတော့ပို့ရောက်ပါတယ်ဖြေရတာအဆင်မပြေတော့တောင်းရတာအဆင်မပြေဘူးဆက်တော့ကစတော့ဘောနော် okay ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ကမပြောင်းနေတဲ့အတွက်ကြောင့်ကျွန်တော်ဒီအပေါ်ဟောင်းရင်တော့ပြင်ကြည့်မယ်နော်absolute ထားကြည့်မယ် okay ဆိုတော့ကြည့်ကြရအောင်ချက်ကြည့်ရမယ်။ Okay. ဘလူးထားခြင်းကြောင့်ဒီလိုဖြစ်သွားတယ်။အဲ့တော့ကျွန်တော်ဒီကောင် color ပေးကြည့်မယ်နော်။ color ပေးကြည့်မယ်။ဆိုတော့ color color က FFF after တော့အဖြစ်အောင်ပါနော်။ Okay. Okay, အဲ့ဒါပြောင်းသွားရင်နော်။အဲ့ဒါပြောင်းသွားရင်လန့်သွားတယ်။အဲ့မပြောင်းဆိုတော့ခါလေးလည်းအဲ့လိုပဲပေါ့နော်အဲ့ဒါလေးပါတက်နေတတ်တယ်အဲ့တော့ကျွန်တော်ကောက်ကိုစူးစမ်းပြီးတော့ပြန်ပြီးရှင်းပြရပါတော့ဟောစူးစမ်းပြန်ရှင်းပြရအောင်ပြီးအောင်ကျွန်တော်တစ်ချက်ဆန်းကြည့်မယ် okay ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ရသွားတယ်အစုပ်ထားလိုက်တယ်ပြီးတော့ကျွန်တော်တို့ကဒီကောင် copy ပြုမယ်ကျဲလာထည့်မယ်ကျွန်တော်ဘောက် DDL လာထည့်တယ်ဆိုတော့ကျွန်တော်ဒီမှာတုံးနေတာပါเนาะ absolute ထားရတဲ့အတွက်ကြောင့် slow form ကအရင်ကြီးသွားကြောင်းကျွန်တော်အောက်ကိုပို့လိုက်တယ်ပါเนาะအောက်ကိုပို့လိုက်တယ်အဲ့တော့ကျွန်တော်အောက်ကိုပို့လိုက်တဲ့နံပါတ်တိုင်းကိုကျွန်တော်ပြန်ထည့်လိုက်တယ်ပြန်ထည့်လိုက်တဲ့အတွက်ကြောင့်မို့ကျွန်တော်တို့သူ့နေရာနဲ့သူ့ပြန်ရောက်သွားပါเนาะပြန်ရောက်ပါတယ်ကျွန်တော်ဒီမှာ top မှာ block တုံးနေတယ်မှ50ပါเนาะ 50% 50% ပြန်တုံးနေတယ်အဲ့တော့ကျွန်တော်ဒီမှာပြန်ခြေလိုက်ပြီးမယ်ကျွန်တော်တို့က
absolute ထားတာပေါ့နော် absolute ထားတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဒီမှာဘလူးမအဆင်မပြေပေါ့နော်ကျွန်တော်ဘလူးမအဆင်မပြေတဲ့အတွက်အဲ absolute ထားရတဲ့ဆိုတော့အတိအကျဖြစ်သွားမှာပေါ့နော်အတိအကျဖြစ်သွားခြင်းအရင်ဒီကောင်လည်းသူ့နေရာသူယူသူ့နေရာသူယူထားကြအောင်ပေါ့နော်သူ့နေရာသူယူထားကြမယ်ဆိုတော့ကျွန်တော်တို့ကဒီအောက်ကနေအောက်ကိုရမ်းကြဝါရပေါ့နော်အောက်ကိုရမ်းကြဝါအတွက်ကြောင့်မို့ကျွန်တော်တို့က mind နဲ့ပြန်သုံးပြရပါပေါ့နော်ဒီ translate ပြန်လုပ်ပြရပါပေါ့နော် mind နဲ့ပြန်လုပ်ပြရတဲ့အတွက်ကျွန်တော်သူ့နေရာဒီကျဖြစ်သွားပြီပေါ့နော်โอเคအဲ့ဆိုရင်ကျွန်တော်တို့ဒီက animation သုံးမှာပေါ့နော် animation animation ပေါ့နော် animation သုံးမှာဆိုရင်ကျွန်တော်တို့ကအရင်ဆုံးနာမည်ချင်ညာပေးရတယ်အေးပြီးရင် block second ထားမှာလဲပေါ့နော်ဟိုထားမဲ့ second ပေါ့ထားမဲ့ second က block ထားမှာလဲပေါ့နော် 2 second 2 second ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီကောင်ကိုကျွန်တော် blue ပတ်မှာလဲတစ်ချိန်နဲ့ပတ်မှာလားအဆုံးမရှိပတ်မှာလားပေါ့နော်အဲကျွန်တော်က infinity ပတ်လိုက်မယ် infinite လောက်လိုက်ပါတော့ okay အဲဆိုရှင်ကျွန်တော်တို့ကဒီ in ဟို animation သုံးမယ်ဆိုတော့ keyframe လောက်လာသုံးပြရပါတော့ ay fames keyframe ကဘာသုံးပြရလဲဆိုတော့ကျွန်တော်တို့ဒီတက်မှတ်ထားပါတော့ဒီတက်မှတ်ထားတဲ့ပုံစံပေါ့ keyframe ထဲမှာဒီကောင်ကို animation မှာ block block ထားမယ်ပေါ့နော်ဘယ်ကနေဘယ်ထိယူမလဲပေါ့အဲ့ဒါလေးလာတက်မှတ်ပြရအောင်နော်အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့0ထားမယ် 0% comma 100% ပေါ့ okay အဲ့ဒါဆိုရင်ကျွန်တော်တို့ကတော့ကြည့်ကြမယ် DOP top top ကို block ထားမယ် top ကို 50% ထားလိုက်မယ် 50% ထားမယ်ဆိုတော့ left left ကိုကြာတော့ကျွန်တော်တို့ကအဲ့ဒီ FD left ကျတော့150ထားရမယ်နော်150ထားလိုက်မယ်အဲ့တော့ကျတော့ဘလိုဖြစ်သွားမလဲပေါ့နော်အချက်ကြည့်ကြမယ်အဲ့ဆိုရင်ကျွန်တော်တို့ကဒီကောင်ကဒီကနေမှဒီပုံစံပေါ့နော်ဒီပုံစံကျွန်တော်တို့က left ထားထားတယ် top ကို50ပေါ့နော် top ကို50ထားထားတယ် left ကို150ထားထားတယ်အဲ့တော့ကျွန်တော်တို့ကဒီဘက်ကိုတွားပါပေါ့နော်150ထားရင်ဒီ left ကိုဒီဘက်တွားမယ်ပြန်50အပေါ်ပြန်တက်မယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်အပေါ်ပေါ်50တက်မယ်ပြီးရင်ဒီဘက်ကို150ဆင်းမယ်ပေါ့နော်150ဆင်းမယ်ပြီးကျွန်တော်ဒီ output ကျန်နေပေါ့နော်ဒီ output ကိုဘယ်လိုထားမလဲ okay အဲ့တော့ကျွန်တော်ကြည့်ကြမယ် minus ထားရမယ်နော် minus minus okay အဲ့ဆိုရင်ကျွန်တော်ဖျောက်အောင်လဲပြီးတော့100% OBS ရင်ကျွန်တော် 50% ပေးမယ် 50% ကိုကျွန်တော်တို့ကဘယ်မှာထားရမလဲပေါ့နော် 50% ကိုကျွန်တော်တို့ကဒီညာလေးမှာလာထားရအောင်နော်အဲ့တော့ကျွန်တော်ကတက်ပေါ့ပေါ့ Okay OB အဲ့ဆိုကျွန်တော်ကြည့်ကြမယ် Left ကကျွန်တော် 150 ရောက်နေပေါ့နော် 150 ရောက်နေတဲ့အတွက်ကြောင့်မဒီလိုဖြစ်နေတဲ့အတွက်အဲ့တော့ကျွန်တော်ကဒီကောင်ကို150ပေးကြည့်မယ်150ကျောင်း 50% ပါနော် 50% โอเคဒီ minus ဖြုတ်ကြည့်လိုက်မယ် 0 ကနေ 100 ထိရတော့ဒီလိုပတ်မှာပါနော်ကျွန်တော်ဂျာထဲမှာကျ50တွေပါရောက်အောင်ပါเนาะ0ပြင်50 50 85တော့ခြားထားတွေရောက်အောင်ပါเนาะမရောက်ခင်အထိကျွန်တော်ကဒီ0စမယ်ဆိုရင်ကျွန်တော်ဒီ top ကို block block ဒီအခုပေးထားရပါเนาะအခုပေးထားတဲ့ပုံစံမျိုးလေးဖြစ်နေမယ်ဒီ50ကျွန်တော် 50 ပတ်နေမယ်ပါเนาะ okay okay ဆိုရင်ကျွန်တော်ဒီမှာမပေးရမယ် 50% okay okay ဆိုတော့ minus ထည့်ကြည့်မယ်တဒါokay okay ไปขึ้นแล้วไปขึ้นเนี่ยแล้วจิเรามาที่ปัสสุดโตเอาไปขึ้นเนี่ยแล้วไม่ดีจนจะแชร์รีโลดเปลี่ยนแล้วจริงมั้ยเนาะโอเคจองโลมาลงไม่ลงอูสุดโตจองที่เนี่ยมานี่แล้วจองปัสสโอจะพิเศษท้าจริงมั้ยโอเคအဆောင်ပစ်စထားကြည့်မယ်ပစ်စရောနော်စထားကြည့်မယ်က
okay အဆောင်လွတ်လို့လားကျွန်တော်စမ်းကြည့်မယ် okay အဆောင်လွတ်လို့တယ်နော်ကျွန်တော်ပါစနဲ့ထားရင်ဘယ်လိုမှအလုပ်မလုပ်ပါတော့အဲ့တော့ okay အဲ့တော့လွတ်လို့တယ်ဟုတ်ပြီအဆောင်ရင်ကျွန်တော်က25ရာခိုင်နှုန်းလုပ်မယ်နော် 25% ပေါ့ 25% ဟောမှားတယ် 25% ဘယ်လိုထားမလဲ left က200 pixel ပေါ့200 pixel ထားလိုက်မယ်အဲ25ရာခိုင်နှုန်းရကျွန်တော်အပေါ်မှာစမှာနော်ပုံမှန်150ပြင်ကျွန်တော်100လာဆင်းမယ်နော်100လာဆင်းမယ်ပြီးရင်ကျွန်တော်ကဒီအောက်မှာကျွန်တော်ပေးထားတဲ့ဟာပေါ့နော် left က50ပေါ့ဒီ left က50ပေးထားတယ် top က150ပေးထားပါတော့အဲကျွန်တော်ဒီအောက်မှာလာကြမယ်ပြီးရင်ကျွန်တော်50ရာခိုင်နှုန်းရောက်ပြီးတော့အဲရောက်ပြီးသွားရင်ဘာမှမရှိဘူးဆိုတော့တရားကိုပြန်သွားရမှာနော်တရားရဲ့တရားကိုပေါ်တက်သွားတယ်တရားပေါ်တက်သွားတရားကတော့ဒီမှာ minus ပေးထားတော့ကျွန်တော်ပေါ်တက်သွားတယ်ဟုတ်ပြီအဲကျွန်တော်55ရာခိုင်နှုန်းပေးကြည့်မယ်နော်55ရာခိုင်နှုန်းဆိုတော့75% go left go ali up the left go ကျွန်တော် minus 200 pixel ပေးလိုက်မယ်နော်ဆိုရင်ကျွန်တော်ဘယ်လိုလာမလဲပေါ့ Okay ဟုတ်ပြီတော့ကျွန်တော်အရင်မြန်နေနော်အရင်မြန်နေတဲ့အတွက်ကျွန်တော်တို့က point ဆိုရင်ကျွန်တော်တို့ကနှေးမယ်ပေါ့နော်ဟာ point ဆိုတော့အဓိက point 3နဲ့ဆိုရင်ကျွန်တော်နှေးနေမယ် Okay အဲ့တော့ point 3ကြည့်လိုက်မယ် point ကပုံမြန်နေလားတော့နော်အော်ကျွန်တော်မားသွားတစ်ချက်မားသွားတယ်ဘာလို့ဆိုတော့ကျွန်တော် point 3ရယ်ဆိုရင်ကျွန်တော်အရင်မြန်နေနော်ไม่ต้องဆိုရင်ကျွန်တော်တို့ကနှေးမယ်ပေါ့เนาะโอเคအဲ့ဆိုရင်အဆင်ပြေသွားပြီပေါ့เนาะအဆင်ပြေသွားပြီအဲ့တော့ဖောင်လေးကိုနည်းနည်းပြန်သေးလိုက်ရမှာမသိဘူးခါအကြောင်းချက်ကြည့်အောင် 3% ထားမယ်เนาะ 3% ထားမယ်โอเคအဲ့ဆိုရင်ကျွန်တော်တို့ကအဟင်းအဆင်ရောက်ခိုင်းเนาะအဲ့တော့ကျွန်တော်ဒီနားလေးက line လေးပေါ်နေတော့အဲ့ကြမကြိုက်တော့ကျွန်တော်ပြန်ပြောင်းလိုက်တာကြည့်လို့မရဖြစ်နေ Okay ဟုတ်ပြီထားလိုက်တော့ဒါမှမဟုတ်ကျွန်တော်ဒီကောင်းကို EM ပေးပဲနဲ့30 pixel လောက်ပေးလိုက်မယ်ဆိုရင် Okay 30 pixel လောက်ပေးအဆင်ပြေနော်အော်အဆင်မပြေတော့သူဒီနေရာလေးကပြောင်းနေအောင်နော်ဒီနေရာပြောင်းနေအဲ့တော့အာဆောနာဟာပဲခေါ်မှာ Okay အဲ့တော့ပြန် run ကြည့်မှာ Okay ဟုတ်ပြီ။မကျွန်တော်တော့ဘေးနားလေးကဘောင်လေးပါနေလို့အဲ့တော့မကြိုက်လို့ကြိုက်လို့ပါနော်။ Okay ဟုတ်ပြီ။ That wise ဆိုတော့ကျွန်တော်သူ့ရဲ့ now light ကိုခေါ်ရအောင်နော်။အဲ့တော့ဒီကောင်တစ်ခုတည်းအလုပ်လုပ်နေရဲ့အဲ့တော့ကျွန်တော်သူ့နောက်လိုက်တွေကိုခေါ်တော့မယ်နောက်လိုက်တွေကိုခေါ်ဖို့တော့ကိုကျွန်တော်တို့ကပါတုံးပြရမလဲဆိုတော့ Okay ဟုတ်ပြီရော inheritance လုပ်မယ်နော် inheritance ကျွန်တော် CSS မှာ inheritance လုပ်မယ်ဆိုရှင်ပါတုံးပြရတယ်ဆိုတော့ NTH chain ပေါ့နော်အဲ့ပြင်ကျွန်တော်ဒီ dots လေးနဲ့ dots လေးမှာဒီ full colon နော် full colon နဲ့ဆက်မယ်and th ပြင်ကျွန်တော် child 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 အဲဒီမှာကျွန်တော်တို့ကအဲကျွန်တော် save question save ပေါ့နော်နာမည်ပေးပြရဲဒီကောင်လေးကအဲမှာသူ့ရဲ့ now light ဒီပုံပါပေါ့နော် okay ဟုတ်ပြီအဲ့ဆိုကျွန်တော်ဒီမှာဘာရအောင်လဲဆို animation ရေးပြရမှာနော် animation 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 ကိုနောက်ခါဒီဟောပေါ့နော် animation အချိန်ပေါ့နော်ပြီးတော့ delay သုံးပြရအချိန်အတွက်ဆိုတော့ဒီလေဒီလိုကြောင့်ဘယ်လောက်ထားမလဲဆိုတော့ minus ပါเนาะနှေးပါပါเนาะကျွန်တော်တို့အချိန်ကိုနှေးမယ်နှေးမယ်ဆိုတော့ကျွန်တော် 0 minus ဆိုတော့ကျွန်တော်ပို့ပြီးတော့နှေးမယ်ပါเนาะပို့ပြီးတော့နှေးမယ်အဲ့တော့ကျွန်တော်ကဒီမှာ1ထားလိုက်မယ်เนาะ second ထားလိုက်မယ် okay အဲ့တော့ hobbyတခြားအိုင်လည်းကျွန်တော်တို့အလိုလုပ်ပြရမယ်နော်10ခု10ခုပေါ့ဥမာကျွန်တော်10ခုရေးထားနော်အဲမှာကျွန်တော်10ခုရေးထား10ခု9ခုဆိုရင်9ခုပေါ့နော်အကုန်လုံးလိုက်ပြင်ပြရမယ်ဂျင်းဟောโอเค copy paste လုပ်ရမယ်
3部、4部、5部、6部、7部、8部、9部、10部、OK。အစရင်ကျောင်းနံပါတ်နံပါတ်လေးလိုက်ပြမယ်2ပေါ့နော်နံပါတ်လေးလိုက်ပြမယ် 3 4 ပေါ့ပေါင်းလေး4ပြမယ်ဒီ5ပြမယ်ဒီကောင်းလေးကြတော့ကျောင်း10ပြမယ်နောက်တစ်ခုကဒီကောင်းလေးကြတော့7ပြမယ်နော် 7 နောက်တစ်ခုက8 9ပြန်ကျွန်တော်အချိန်လေးတွေကိုကျွန်တော်ခွဲခွဲပေးပြရမှာเนาะအဲမတူတာပြရမှာပေါ့ငါတူနေတယ်ဆိုတော့တထထဲဖြစ်နေနေမှာเนาะတထထဲဖြစ်နေနေမှာအဲတော့ကျွန်တော်ကဒီကောင်းကို0ပေးပြီးတော့အချိန်ကြတော့ဒီကောင်းကျွန်တော်က5ပေးနိုင်မှာ5ပေါ့เนาะ5ဟောကြ10ဒီကောင်းကြရင်15ပေးနိုင်မှာเนาะတော့ကြာတော့20ပြလိုက်မယ်20 35 ပြီးရင်30ပါတော့ဒီပြမယ်ပြီးရင်35အဲ40ပြီးရင်တော့45 okay ဟုတ်ပြီအဲ့တော့ကျွန်တော်စမ်းကြည့်မယ်ရလာလို့စမ်းကြည့်မယ်โอเคอาจารย์เจอยาวไปเนาะ4 years ลงอ่ะหว่าปล่อยเลยสุดแล้วจะเจอจะวางเผื่อเลยมั้ยเนาะจะวางวางโหไปไหนเนี่ยดีมาตะคุกๆนี้เนี่ยเนาะไหนเนี่ยมาตะคุกๆนี้เนี่ยสุดแล้วก็ตัวนี้เนี่ยจี้อ่ะเต็มสมบูรณ์เลยโอเคเออแล้วเดี๋ยวก็บาลามาเลยจี้อ่ะมั้ยสมบูรณ์สุดแล้วเราจะมา0แท้จริงมั้ยเนาะ0แท้จริงมั้ยแล้วตะช้าจะเชนจริงมั้ยป่ะโอเคยูโฟสุดแล้ว4กู4กูสิชาร์จจริงมั้ยเนาะเออแล้ว08 and not god that ship in sene ba no sene okay sene ပြီးရင်16လာမယ်16 20 ba no ဟုတ်တယ် 20 ဟုတ်တယ် 24 28 okay 2830เนี่ยเนาะ3 2 3 6เนาะ36 40 K เนาะยาวไว้เนาะจิ๊บมั้ยจิ๊บๆโอเคอ่ะส่วนจอยาวไว้เนาะดีจอပေါ့ကိုကြိုက်လို့ပြန်ပြင်လို့ရပါတော့โอเคဟုတ်ပြီโอเคကြည့်ပါโอเคအဆုံးတော့ခဏမှမဖြစ်တော့เนาะတင်ညာလေးဖြစ်သွားတယ် Let's get go တော့ကြီးထားလိုက်တာကျွန်တော်အိတ်ထားကြည့်မယ်အိတ်ထားကြည့်မယ်ဆိုတော့ကျွန်တော်အရန်ကြီးပါမယ်နော်အရန်ကြီးပါလိမ့်မယ်ဟောအရန်ကြီးပါရောအရန်ကြီးပါရောအစ်ကိဟုတ်တယ်ကျွန်တော်ဖိုက်ထားရပဲကောင်းပါနော်ဖိုက်တော့မဟုတ်ဘူးပေါ့ဖိုးထားကောင်းတယ်โอเคအဲ့တော့ကျွန်တော်ရပါတယ်နော်โอเคကျွန်တော်ရဲ့ဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာနောက်ထပ် idea တွေနဲ့design တွေဖန်တီးကြရအောင်เนาะโอเคဒီနေ့ဗီဒီယိုအတွက်ဒီနေ့ဗီဒီယိုကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ဗျ bye